cái cứ cái tiền bên tiền cái nào bà tiền cái nào đấy color formatting lâu rồi nó nào tụi mình khó là bà khó nó condition formatting số là trong đó điều gì mà hả là bao xí đấy nó mà lấy sẽ thế này dùng tụi mình này tham này color format lâu rồi nó mà mẹ cháu sẽ thế này color format cũng này cả miền Tây thiên Tây là nó đi nhà mà bà color rồi nó东西ao bỏဟုတ်တယ်မလားbà color rồi nó bàဘယ်လောက်ပေါ့နော်အဲ့လိုမျိုးလုံးမယ်ဆိုရင်လည်းအကုန်လုံးအမှတ်စင်းတွေကိုဘာလုပ်ရမလဲ select ပေးရမယ်အရင်ဆုံး select ပေးပြီးတော့ကိုကြီးတို့ color formatting ကိုသွားဖို့အတွက်ဒီနေရာမှာဝင်ကြည့်အောင် home ကနေပြီးတော့ပေးသွားရမလဲ conditional formatting အဲ့မှာ highlight cell rules ဆိုတာတွေ့လားအဲ့မှာ greater than less than greater than အမှတ်ဘယ်လောက်ဆိုရင် color တစ်မျိုးယူမယ်ဟုတ်လား color တစ်မျိုးယူမယ်ဘယ်လောက်ယူမလဲဥပမာအမှတ်90အထက်ကိုဘာ color ယူမလဲဆိုပါတော့အဲ့နေရာမှာ green fairway အစိမ်းရောင်လေးယူလိုက်မယ် okay ဒါဆိုရင်အမှတ်90အထက်ရှိတဲ့ကောင်တွေကအစိမ်းရောင်မဖြစ်တော့ဘူးလားဒါဆိုရင်ဒီနေရာမှာ24မှတ်ကောပါလဲအဲ့လိုမျိုးတွေကိုအကုန်လုံး color formatting တစ်ခေါက်ကိုဘာလုပ်ပေးရမလဲအရင်ဆုံး select ပေးပြီးတော့ conditional formatting မှာအရင်ဆုံး more rules လက်နောက်ထပ်ဘာတွေရှိသေးလဲ format တွေရှိသေးတယ်เนาะအဲ့ဒါကိုဖြတ်လိုက်ပြင်ပြီးတော့highlight says rules greater than ဘယ်လောက်ဆိုရင် color format တစ်ခုလုံးမယ်ပေါ့နော်အဲ့ဒါကိုကိုကအမှတ်ဘယ်လောက်ဆိုရင်ဥပမာပေါ့နော်ဆိုပါတော့30အထက်ဆိုရင် greater than 30အထက်ဆိုရင် color ကဘာထည့်မလဲတခု red text ထည့်မယ်30အထက်ဆိုရင် red text ထည့်မယ်သို့မဟုတ် light red ဖြစ်နော်30အထက်ဆိုရင် light red ဖြစ်နောက်ပုံစံတွေမျိုးမရှိဘူးလား light red ဖြစ် with dark red text မျိုးမရှိဘူးလားမျိုးရှိတာပေါ့နော်အဲ့မျိုးလုပ်လို့ရတယ်ပြန်လုပ်မြန် red border လားဒီကောင် light red ဖြစ်ဒီကောင်နဲ့ပဲလုပ်လိုက် okay 30အထက်ဆိုရင်ဘာ color ဖြစ်တော့လဲ light red အနီရောင်လေးဖြစ်တော့လား30အောက်ဆိုတော့ဘာ color လဲကိုထားခဲ့တဲ့ color ဖြစ်တော့တာပေါ့ဟုတ်လားအကုန်လုံးကို color တစ်ခုလုံးမယ်0အထက်ဆိုရင် color တစ်မျိုးအဲ့လိုမျိုးလုပ်ချင်ရင်မရဘူးလား0အထက်ဆိုရင် greater than 0ထည့်ပေးလိုက်လို့ရှိရင် okay အကုန်လုံးတကာလာလေးဖြစ်တော့တာပေါ့တကာလာလေးမဖြစ်တော့ဘူးလားတကာလာလေးဖြစ်တော့တယ်ဒါဆိုရင်ဒီတကာလာလေးမဟုတ်ပဲနဲ့ကိုကြီးတို့ကဥပမာ0 2 ပိုင်း1မဟုတ်ဘူးနဲ့ကိုကထားမယ်10အထက်အဲ့လို greater than 10ပေါ့နော်10 okay 10အထက်ဆိုရင် color တစ်မျိုးမဟုတ်ဘူးလားအဲ့ဒါကိုပြောင်းချင်တဲ့ color လေးတွေပြောင်းလို့ရတဲ့ greater than ဒါကိုဥမာgreen 90အထက်ဆိုရင်ဗာလဲအခုန50အထက်ဆိုရင်တစ်မျိုးတွေ့လားအဲ့ဒါကို10အထက် color တစ်မျိုးတွေ့လားဒါဆိုရင်နေ့ဟာဘာဖြစ်နေလဲ10အောက်ကြာတဲ့ကောင်ကြတော့ color တစ်မျိုးကျင်ခဲ့ပြီဟုတ်လားဒါဆိုရင်ဒီနေရာမှာ6ဆိုရင်ရောဒူပေါ့17ဆိုရင်ရော17ကြတော့ဒီကောင်လုံးတစ်ပြေးညီဖြစ်တော့မှာပေါ့နော်ဒီနေရာမှာတစ်ပြေးညီဖြစ်တော့ဒါလားအဲ့လိုဆိုရင်သဘောပေါက်လားဒါဆိုရင် color formatting လုပ်တယ်ဆိုတာဒါကိုပြောတာကိုကဘယ်လောက်ဆိုရင်ဘယ်လောက်ထားမှန်း color formatting နော်ရပြီနော်ဒါဆိုရင်နော်ဒါဆိုရင် color formatting နဲ့ရတော့ပြီဒီကောင်ဒီသင်ခန်းစာတွေမှာရလိုက်မယ်နော်ကိုယ့်ကိုလုတ်တတ်မယ်နော် color တွေဖော်ပြီးတော့ format ချပြီးတော့ဥပမာအလုပ်သမားအနေနဲ့တွေးကြည့်မယ်ဆိုရင်စက်ဥမှာလာစာ2သိန်းရတဲ့လူက color တစ်မျိုးခွဲမယ်ဟုတ်လားလာစာ3သိန်းရတဲ့လူက color တစ်မျိုးခွဲမယ်ဒါဆိုရင် color formatting အကြောင်းကိုနားလည်ပြီလားနားလည်ပြီနော်ဒါ color formatting ကိုနောက်ထပ်တစ်မျိုးခေါ်တာဘာခေါ်လဲ foundation နဲ့ formatting လို့မခေါ်ဘူးလားခေါ်တယ်ဒါဆိုရင်ဒီသင်ခန်းစာဒီမှာရလိုက်မယ်နော်